အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂလန်နိုင်ငံမှာဆိုရင် UK က lockdown နေချနေတဲ့အချိန်မှာတစ်ဖက်မှာလည်း Premier League တာဝန်ရှိသူတွေကကစားသမားတွေဝန်ထမ်းတွေကိုပုံမှန်တိုင်းတစ်ပတ်တစ်ခါစစ်ဆေးမှုတွေပြုလုပ်နေတယ်အောက်တိုဘာ12ရက်နေ့ကနေအောက်တိုဘာ18ရက်နေ့အတွင်းကိုသူတို့စစ်ဆေးတာစုစုပေါင်းဝန်ထမ်းတွေကစားသမားတွေနီးပြအဖွဲ့ဝင်တွေပေါင်း1500ကို Premier League Club တွေကနေစစ်ဆေးတာမှာ positive 8ယောက်တွေ့တယ်အခုလောလောဆယ်မှာဘယ်သူဘယ်ဝါတွေ့တယ်ဆိုတော့မဟုတ်ဘူးဒါပေမဲ့ကစားသမားတွေတဲကမဟုတ်တဲ့အတွက်ကြောင့်သတင်းကတော့ကြေကြေဝုန်းဝုန်းတော့မရှိဘူးဒါလက်ရှိနေထားရအင်္ဂလန် Premier League က lockdown ကာလမှာတော့မှဘလုံးပွဲတွေကိုကျက်သွားမှာမဟုတ်ဘဲနဲ့ဆက်ပြီးကျင်းပမယ်လို့ကြေညာထားတဲ့အချိန်မှာဒီထက်ပိုပြီးတော့တင်းတင်းကြပ်ကြပ်နဲ့စစ်ဆေးနေတာပါဘာဆိုနာအသင်းရဲ့နီးပြရိုနယ်ကူမန်ဟာလာလီဂါမှာတော်တော်လေးကို struggle ဖြစ်နေတယ်ချန်ပီယံလိမှာ Juventus ကိုသူနိုင်ခဲ့ပေမဲ့အခုလာလီဂါမှာသူတို့အသင်းကတော်တော်ကိုဆိုးဝါးနေပြီးသူကင်ပြီးတဲ့ရှစ်ပွဲမှာပဲ pressure တွေအများကြီးဖြစ်တယ်သူ့ရဲ့နီးပြဘွားယာဒူးကိုတောင်မှမရေရာမသေးချာတဲ့စိုးရင်စရာအခြေအနေဖြစ်တယ်ဆိုပြီးတော့မှသူကိုယ်တိုင်ဝန်ခံထားတယ်လက်ရှိနေထားရဘာဆိုနာကထိတ်က Real Madrid နဲ့အမှတ်ဖြတ်ခံထားရသလိုသူတို့ကိုယ်တိုင်ကလည်းနိုင်ပွဲမရတာ၄ပွဲရှိပြီသူတို့နောက်ဆုံးနိုင်ခဲ့တာကယာတီဖွင့်2ပွဲပြီးတဲ့ခါမှာနောက်ဆုံး၄ပွဲဆက်လုံးဝမနိုင်ဘူးဗျာပိုဆိုတာကအာလာဘတ်ကတယောက်ထုတ်ခံရတာမိနစ်30လောက်ထိတယောက်အသာနဲ့ကစားတာကိုသူတို့မလိုက်နိုင်ဘဲနဲ့တေချသွားခဲ့တာပါနောက်တစ်ခုကတော့အခုလက်ရှိဘာဆိုနာအသင်းရဲ့ဥက္ကဋ္ဌတစ်ဖြစ်ဖို့ရွေးချယ်နေတဲ့ Fari ဆိုတဲ့တယောက်ကသူတို့အသင်းအနေနဲ့အသင်းဘက်ကဥက္ကဋ္ဌတစ်ဖြစ်လာသူတွေအနေနဲ့မက်ဆီကိုသူ့ရဲ့ငယ်ဘွားကကလပ်ဖြစ်တဲ့ New Old Boy ကိုပြန်လဲသွားခွင့်ပေးဖို့တောင်းဆိုလိုက်တယ်သူတို့အနေနဲ့ခွင့်ပြုသင့်တယ်ပေါ့ဗျာမက်ဆီဟာဘာဆိုနာအသင်းအတွက်သူ့ရဲ့ကစားမတစ်လျှောက်လုံးကိုလုံးဝကိုပေးဆက်လာပြီးသားဖြစ်တဲ့အတွက်သူ့ရဲ့ဆန္ဒအတိုင်းသူပြောင်းရွှေ့ခြင်းနဲ့သူ့ရဲ့ကစားမဘွားနောက်ဆုံးတက်တဲ့အချိန်မှာ New Old Boy ကိုပြောင်းသွားတာကိုခွင့်ပြုတဲ့နယ်ကလပ်သင်းဘက်ကလည်းခွင့်ပြုတဲ့နယ်ဆိုပြီးတော့ပြောထားပါတယ်။ရီယာဒီဈေးကွက်တွင်မှာလူလုံးဝမဝယ်ခဲ့တဲ့ Real Madrid အသင်းကစောင်းရံဒီမှာလည်းဝယ်ဖို့အစီအစဉ်မရှိဘူးလို့ပြောထားတယ်။ဆိုတော့ Florentino Perez ကတေချာတယ် clearly bill လုပ်မှာက2021ခုနှစ်မှာ bill လုပ်မှာဖြစ်တဲ့အတွက်ကြောင့်ဒါ Real Madrid ကစောင်းရံဒီဈေးကွက်မှာပါကစားသမားမဝယ်တော့ဘူးလို့ဆိုခဲ့တာပါ။တစ်ချိန်တည်းမှာပဲ Real ဟာ Bayern Munich ကနေဓာတိကုန်းမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်တော့မဲ့ဒါဗစ်အာလာဘာကိုလိုချင်တဲ့ဒီကစားမကိုလိုချင်တဲ့ကလပ်တွေကအများကြီးရဲ့ Chelsea တို့ Paris Saint-Germain Barcelona အပါဝင် Manchester United Man City လည်းပါတယ်အဲ့ထက်မှာ28နှစ်ရှိတဲ့သူကို Hansi Flick ကိုယ်တိုင်ကတက်တန်းတိုးခြင်းနဲ့သူတောင်းဆိုထားတဲ့လောက်ခလာစာကိုမပေးလို့ကတော့သူ့အနေနဲ့စဉ်းစားမှာမဟုတ်ဘူးလို့ပြောထားပြီးတော့သူတို့ဆွေးနွေးမှုက3ကြိမ်ထိပြတ်ပြဲသွားတယ်ဒါလက်ရှိနေထားရ Bayern Munich အသင်းကကစားမကို Real Madrid က Sergio Ramos ရဲ့နေရာမှာအစားထိုးခြင်းတာပြင်သစ်ကလပ် Reims ကိုအငှားနဲ့သွားကစားတဲ့ Juventus ကနောက်ခံလူ Rugani ရဲ့ agent ဖြစ်သူကသူ့ရဲ့ကစားမကိုနွေရာသီမှာ Arsenal နဲ့ Chelsea ကခေါ်ယူဖို့လုပ်ခဲ့ပြီးတော့မှပြတ်ပြဲခဲ့တယ်ဆိုတဲ့အကြောင်းပြောခဲ့တယ်လက်ရှိနေထားရ Juventus ကိုတိုင်ကသူတို့ကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အခါမှာ permanent deal နဲ့ Arsenal နဲ့ Chelsea ကိုပြောင်းဖို့စဉ်းစားနေတယ်ဒါပေမဲ့နောက်ဆုံးမှာအဆင်မပြေဖြစ်တဲ့အခါမှာပြင်သစ်ကလပ် Reims ကိုငှားနဲ့ပြောင်းရွှေ့သွားတယ်ဆိုတဲ့အကြောင်းကို agent ဖြစ်သူကအတည်ပြုခဲ့တာပါ Juventus ကသူတို့ရဲ့နာမည်ကျော်ကစားမ Paulo Dybala ကိုစာချုပ်တိချုပ်ဆိုဖို့ခက်ခဲနေသေးတယ် Dybala ကိုတိုင်ကအသင်းနဲ့စာချုပ်တိချုပ်ဆိုဖို့ကိုရွှေ့ဆိုင်းထားသလိုသူ့ရဲ့အနာဂတ်မရေရာမသေးချာတဲ့အချိန်မှာစာချုပ်တိချုပ်ဆိုဖို့အလိုမရှိဘူး Andre Pirlo လက်ထက်မှာသူကစားခွင့်မရတဲ့အချိန်ဒါတော့ Ronaldo မရှိတဲ့အချိန်မှာသူ့ကိုမသုံးမဲနဲ့ Pirlo ကအခုနောက်ပိုင်း2ပွဲမှာသူ့ကိုပြန်သုံးတာ Pirlo ကသူ့ဘုံကိုယုံကြည်မှုသိပ်မရှိတဲ့ပုံစံမျိုးရှိတယ်ဒါကြောင့် Paulo Dybala ကိုစာချုပ်တိချုပ်ဆိုဖို့ Juventus ကကြိုးပမ်းနေတာကိုသူကရက်ထားပြီးတော့တကယ်လို့အဆင်ပြေလို့ရှိရင်အခြားအသင်းတစ်သင်းကိုပဲသူစဉ်းစားသွားဖို့ရှိတယ်ဆိုပြီး report တွေမှာတော့ဖော်ပြထားတယ်တစ်ချိန်တည်းမှာ Pirlo ဟာစောင်းရသည်ဈေးကွက်ဒါမှမဟုတ်ရှင်နွေရာသီဈေးကွက်ရောက်လို့ရှိရင် Manchester United ရဲ့ကွင်းလေကစားမှာ Paul Pogba ကိုပြန်ခေါ်ခြင်းနဲ့ Pirlo နဲ့ Pogba ကတသိန်းနဲ့မှအတူကစားခဲ့ဘူးတယ် Pogba ကလည်း United မှာ Solskjaer ရဲ့အသင်းမှာ Matt Tomini နဲ့ Fred ကိုနေရာပြန်ပေးလာတဲ့အခါမှာသူအရန်ပြန်ဖြစ်နေတဲ့အခါမှာနောက်သူ့ရဲ့ contract situation က2021ခုနှစ်ထိသူကတစ်နှစ် extension ကို United ဘက်ကတိုးထားတယ်ဒါသူ့ရဲ့စာချုပ်ပါအချက်လည်းရဆိုတော့ Pogba ကို Juventus ကပြန်လိုခြင်းနဲ့တကယ်လို့များသူ့အနေနဲ့အခြေအနေကောင်းမယ်ဆိုရင်အပိသက်ခေါ်ယူနိုင်ဖို့စောင်းရတီမာတွေကစပြီးတော့ကြိုးပမ်းခြင်းတဲ့အကြောင်းကိုကလပ်သင်းကိုသူတောင်းဆိုထားတယ်တကွာဘောလုံးလောကမှာအတိအပြောင်းများဆုံးရှိတဲ့ဂါနာလေဝေးစင်ရင်တိုက်စစ်မှုအစာမူဂျန်ပေါ့အစောပိုင်းကဆန်ဒါလန်တို့ပရီးမီယာလိမှာလာကစားတယ်ဒါအပြင်ကလပ်အသင်းပေါင်းစုံကိုကစားနေတယ်ဒီမှာအခုနောက်ထပ်ဂါနာကလပ်အသင်းတစ်သင်းကိုသူပြောင်းသွားတယ်သူတို့ရဲ့ local side Legon City ကအသင်းတစ်သင်းကိုပြောင်းသွားတာ Luis Campos ဆိုတဲ့တယောက်ကအားကစားဒရိုက်တာပြင်သစ်ကလပ်လိုင်လီရဲ့အားကစားဒရိုက်တာသူကပြင်သစ်ကလပ်လိုင်လီအသင်းနဲ့သဘောတူလမ်းခွဲပြီးဆိုတော့သူ့ကိုခေါ်ချင်တဲ့သူတွေမှာ Manchester United ကပါတယ် United ရဲ့ Adwood ကိုတိုင်ကပြောထားတယ်သူတို့အနေနဲ့အားကစားဒရိုက်တာဒါမှမဟုတ်ရင် Lead Driver တယောက်ကိုအရ
ခေါ်ယူဖို့လုပ်နေတယ်ဆိုတော့အခုပြင်သစ်ကလပ်လိုင်လီအသင်းကနေထွက်ခွာလာပြီးဖြစ်တဲ့အတွက်ကြောင့် United ကသူ့ကိုကလပ်အသင်းသမိုင်းတစ်လျှောက်မှာပထမဆုံးအားကစားဒရိုက်တာဒါမှမဟုတ်ရှင် Nice ဒရိုက်တာဖြစ်ခန့်ဖို့လုပ်နေတယ်ကျွန်တော်မှတ်မိလားနီကိုလာဖက်ပေတို့ဂါဘရီယယ်တို့ဗစ်တာအော်စီဟန်ပါဝဲလိုင်လီကထွက်တဲ့ကစားမတော်တော်များများဟာဒီအားကစားဒရိုက်တာရဲ့ဂျိုးပတ်မှုကြောင့်ရရှိခဲ့တာပါနောက် United ကအဒူဘူဟာသူကမိုင်းဂိမ်းအမြဲလုပ်တယ်ဗျအဒူဘူက PSG နဲ့ပွဲမတိုင်ခင်မှာဆိုရှာကိုထောက်ခံရမယ်ဆိုတဲ့ message တစ်ခုပေးခဲ့တယ်ဒီချိန်ထဲမှာအာဆင်နဲ့ပွဲမတိုင်ခင်မှာလည်းသူဆိုရှာကိုအကြောင်းမလိုက်ရင်ထုတ်မယ်ဆိုတဲ့ message တစ်ခုပေးထားပြီးတော့အဓိကဆိုရှာကို pressure ပေးနေတာသူကဒီလိုမျိုးတောက်လျှောက် pressure ပေးပြီးတော့ဆိုရှာရဲ့အသင်းက Mauricio Pochettino နဲ့လည်းသတင်းတွေထွက်နေတယ်လို့ပြောထားပေမဲ့ Pochettino ကိုယ်တိုင်ကရုရှားကလပ် Zenit Petersburg အသင်းနဲ့စကားပြောနေတယ်နောက် Tottenham Hotspur ရဲ့စံချိန်တင်ကြီးနဲ့ခေါ်ထားတဲ့ Anton Billy ကတော့ Gareth Bale ရဲ့ leadership ကိုကျွန်တော်တို့ဒီအသင်းကိုရောက်တာမကြသေးတဲ့အချိန်မှာတော့တွေ့နေရပြီလို့ပြောထားတယ် Gareth Bale ဟာအဝေးလဲကန်းထဲမှာကို leader တယောက်အနေနဲ့တွေ့ထားရပြီးသူ့ဘော်ကိုကလပ်သင်းဘက်ကထိုက်တန်တဲ့ခြေစွမ်းမှုမမြင်ရသေးပေမဲ့ Tottenham Hotspur အပေါ်မှာသူ့ရဲ့ဩဇာအာဏာတက်ရောက်မှုကစားသမားတွေရဲ့ယုံကြည်စိတ်ချရမှုဟာအများကြီးရှိတယ်ဆိုတဲ့အကြောင်းကို Gareth Bale ရဲ့အခြေအနေကိုသူပြောတာပါနောက်တစ်ခုကတော့အခု Tottenham Hotspur ရဲ့တိုက်စစ်မှု Hurricane ကဒီနေ့ရာသီမှာသူ့အနေနဲ့ Thierry Henry နဲ့ Kevin De Bruyne တင်ထားတဲ့ဂိုးဖန်တီးမှုအများဆုံးစံချိန်ကိုသူချိုးဖို့ပြစ်မှတ်ထားတယ်ပေါ့ဗျာ Henry နဲ့ De Bruyne က Premier League သမိုင်းမှာအကြိမ်20စီးနဲ့ဂိုးအများဆုံးဖန်တီးပေးထားသူတွေပါဆိုတော့ Kevin De Bruyne ကပြီးခဲ့တဲ့ရာသီမှာချိုးမလို့နဲ့နောက်ဆုံးပြီးကန်ဒီမှာဖန်တီးမှုနည်းသွားတယ်တစ်ချိန်တည်းမှာ Henry ကဒီစံချိန်ကိုတင်ထားတာလဲကြာပြီဆိုတော့ Hurricane ကစွန်းကိုအဓိကဖန်တီးမှုတွေလုပ်ထားတဲ့အတွက်ကြောင့်ပြီးခဲ့တဲ့နှစ်က Thomas Muller လိုပုံစံမျိုးသူ့အနေနဲ့ဂိုးအများဆုံးဖန်တီးသူဖြစ် Premier League မှာ record တင်ကျင်တယ်ဆိုပြီးတော့ Hurricane ကိုယ်တိုင်ကပြောကြားထားပါတယ်နောက် Chelsea အသင်းရဲ့ဂိုးသမား Edouard Mendy ကတော့ Premier League ကိုရောက်ခရဲကတောက်လျှောက် clean sheet ရနေတာပါအခုလောလောဆယ်မှာ Chelsea ကသူတို့ရဲ့ဂိုးသမားဖတ်တဲ့ချက်ရဲ့စံချိန်နဲ့ Mendy ကတူသွားတယ်သူကသူ့ရဲ့ပထမဆုံး debut မှာရှိတဲ့ Premier League မှာပဲသူ3ပွဲထိ clean sheet ရပြီးဒါဟာယူနိုကဖတ်တဲ့ချက်တင်ထားတဲ့စံချိန်နဲ့တင်ထားသလို28နှစ်အရွယ်ရှိတဲ့သူ့အတွက် Chelsea ကိုရောက်လာပြီးကြတဲ့ကနေတောက်လျှောက် Premier League မှာပေးကိုမရှိကစားထားသလိုနောက်ပိုင်းမှာလည်းပေးကိုမရှိပဲ Tottenham Hotspur နဲ့ရှုံးခဲ့တဲ့ League Cup ပွဲပေါ့ penalty အဆုံးဖြတ်ကနေသူတို့ရှုံးသွားတဲ့ပွဲမှာကလွဲရင်သူ့အနေနဲ့အကောင်းအစွမ်းပြခဲ့နိုင်တယ်ဒါကြောင့် Mendy ဟာဖတ်တဲ့ချက်ကိုယ်တိုင် recommend ပေးတဲ့ဂိုးမှဖြစ်တဲ့ကြောင့်မကြာမီချင်းထဲမှာနောက်ထပ် record တွေအများကြီးဖြတ်သွားနိုင်ပွဲရှိတယ်ဆိုပြီးတော့ Chelsea အသင်းတာဝန်ရှိသူတွေကချီးကျူးနေကြတာပါဟိုတနေ့က Chelsea ကဘန်လီကိုနိုင်ခဲ့တဲ့ပွဲမှာသူတို့ရဲ့တောင်မကစားမ Christian Pulisic ဒဏ်ရာရသွားတယ်အဲ့ပွဲမှာသူက hamstring လို့ခေါ်တဲ့တကောင်ကျိုးဒဏ်ရာထက်ရသွားတဲ့အတွက်ဘလောက်တိုင်းထားထိနားရမယ်လို့တော့သူမပြောထားဘူးဒါကြောင့် Timo Werner ကိုသုံးခဲ့ကြောင်းကိုလမ်ဘတ်ကရှင်းထားတယ်ဒါပေမဲ့ဒီနေရာမှာပြောချင်တာက Christian Pulisic တယောက်ဘလောက်တိုင်းထားထိနားရမလဲ Champions League ပွဲစဉ်မှာရောပါနိုင်မလားဆိုတဲ့အကြောင်းကို Chelsea ဘက်ကတော့တုံ့ပြန်ထားခြင်းမရှိဘူးဒါပေမဲ့သတင်းတောက်တွေရဲ့မေးတဲ့အချိန်မှာ Timo Werner ကိုသုံးလိုက်တာက Christian Pulisic ဒဏ်ရာရသွားတဲ့အတွက်သူပြောင်းလဲသုံးခဲ့တာလို့ဆိုခဲ့တာပါ Manchester City မှာလည်း Premier League ကပြိုင်ဘက်ကလပ်ဒီလိုပဲသူတို့မှာဒဏ်ရာပြဿနာတွေအများကြီးရှိတဲ့ထဲမှာအဓိကတိုက်စစ်မှုတွေဖြစ်ကြတဲ့ Sergio Aguero နဲ့ Gabriel Jesus တို့နှစ်ယောက်ဒဏ်ရာရနေတယ်ဆိုတော့အဲ့ဒီနေရာမှာအစောပိုင်းတော့ကတော့ Raheem Sterling ကိုအထောင်ထားပြီးတော့ Force number 9ပုံစံနဲ့သုံးခဲ့တယ်ဒါပေမဲ့ဟိုတနေ့ကကစားခဲ့တဲ့ Sheffield နဲ့ပွဲမှာတော့ Ferran Torres ကိုထားတဲ့အခါမှာပို့ပြီးတော့ Ferran Torres ကပို offer ပေးနေတာကိုသူသဘောကျသွားတယ် Sterling ထားတာမှန်ပေမဲ့ Sterling ရဲ့ movement ဟာ City အတွက်လိုအပ်တဲ့အတွက်ကြောင့် Ferran Torres ကိုအထောင်ပြစ်ထားတဲ့အခါမှာ Ferran Torres ကြီးကနေ offer တွေအများကြီးရတဲ့အခါမှာသူတို့အနေနဲ့အတိုင်းအတာတစ်ခုတည်းကျင့်နေတယ်ဆိုပြီးတော့ City ဘက်ကပြောထားတာပါ PR တွေများနေတဲ့အထဲမှာ Juventus ကနီးပြ Andre Pirlo အပေါ်ကိုသူတို့ရဲ့အသင်းပေါ်ဟောင်း Marquinhos ကတော့ Pirlo ဟာအသင်းအတွက်ထိုက်တန်တဲ့နီးပြတယောက်ဖြစ်တယ်ဆိုပြီးတော့သူကတော့ချီးကျူးထားပါတယ်နောက်အခု Atlanta အသင်းရဲ့နီးပြ Gasperini ကတော့ Liverpool နဲ့ကံမဲ့ Champions League ပွဲမှာအဓိကကစားမ4ယောက်5ယောက်လောက်သူတို့ဆုံးရှုံးမဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်ဟိုတနေ့ကကန်တဲ့ပွဲမှာသူတို့2ယောက်ထပ်နာသွားတယ်ဒါအပြင် Martin Duron တို့ရေးပါတဲ့ Robin Gosens တို့လိုတောင်မှန်မှာအာတန်တဲ့ကစားမတွေလည်းလွဲချော်ထားတဲ့အခါမှာ Atlanta အတွက်တော်တော်လေးကိုစိုးရိမ်နေရတယ်သူ့အနေနဲ့အဓိကကစားသမား4ယောက်လောက်ကို Liverpool နဲ့ပွဲမှာလွဲချော်ဖို့ရှိတယ်ဘာကြောင့်လဲဆိုတော့ဒီတစ်ပတ်မှာ Champions League သူတို့ပွဲရှိတယ် Liverpool က2ပွဲကန်2ပွဲနိုင်ထားတယ် Atlanta ကတော့2ပွဲနိုင်2ပွဲရှုံးထားတာပါ Atlanta အသင်းဘက်ကသူတို့ရဲ့ကစားသမားတွေဒဏ်ရာရတဲ့ပြဿနာနဲ့ပတ်သက်ပြီးစိုးရိမ်နေတာပါနောက် Napoli အသင်းကလည်းမီလစ်ကိုလွတ်တော်မယ်လို့ဆုံးဖြတ်လိုက်ပြီးမီလစ်ကစာချုပ်သက်တမ်းကုန်ဆုံးပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့ရာသီကုန်မှာအလွတ်ပြောင်းရှင်နဲ့ထွက်သွားမှာဒါပေမဲ့ Napoli ကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်မရအောင်စောင့်ရသည့်အပြောင်းရွှေ့မှာပဲပြောင်းရွှေ့ခြင်းတချို့ရအောင်သူကရောင်းဖို့လုပ်နေတဲ့အဲ့ထက်မှာ Tottenham Hotspur တို့ Everton တို့အပြင်တခြား AC Milan Roma နဲ့တခြားထိပ်တန်းကလပ်တွေကလည်းခေါ်ချင်နေတယ်ဒါပေမဲ့မီလစ်ကို Napoli ကတော့15တန်းလောက်ထိလိုချင်နေသေးတယ်နွေရာသီဈေးကွက်တုန်းက25တန်းတောင်းထားတာအခု10တန်းလောက်တော့သူတို့ short ပေးထားတယ်နောက်တစ်ခုကတော့အခု Arsenal အသင်းက Mikel Arteta ရဲ့အသင်းဟာ
တိုးတက်မှုတွေများစွာရှိပေမဲ့ကစားမတစ်တွေဝယ်ယူဖို့အားဖြစ်ဖို့လိုအပ်သေးတယ် attacking football အသင်းဖြစ်ဖို့လိုအပ်တယ်ဆိုပြီးတော့ပေါ်မာဆင်ကဝေဖန်ထားတဲ့ခါစစ်ပိုင်းကတော့အားနည်းမှုတွေကိုမီကယ်အာတတာကောင်းကောင်းစွမ်းဆောင်ထားနိုင်ပေမဲ့တိုက်စစ်အားတန်တဲ့ကစားမတွေတိုက်စစ်အသားပေးတဲ့ကစားကွက်ကိုပြန်လည်ပြောင်းဖို့ဖြည်းဖြည်းချင်းသူပြောင်းရမယ်ဆိုပြီးတော့သူပြောထားပါတယ်လက်ရှိနေထားရအာဆနယ်တင်းရဲ့ဘုတ်ဖွဲ့ကိုယ်တိုင်ကမီကယ်အာတတာကိုနွေရာသီမှာသူလိုချင်တဲ့ကစားမတွေကဟာဆန်အဝါပါဝင်ထိတ်တန်းကစားမတွေပါတယ်ဒါပေမဲ့အတိုင်းအတာတစ်ခုထိဇန်နဝါရီဈေးကွက်ထဲမှာကလပ်တင်းကို improvement ဖြစ်နိုင်တဲ့ ထိုက်တင်နဲ့ဂျေးနဲ့ဖြစ်မယ်ဆိုရင် improvement ဖြစ်နိုင်တဲ့ကစားမတွေသူတို့ခေါ်ပေးမယ်ဆိုပြီးပြောထားတယ်အာဆနယ်အသင်းမှာစောင်းရည်ဈေးကွက်မှာပါနောက်ထပ်ကစားမသစ်တွေကိုမြင်လာနိုင်တယ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့မြန်မာဂုံဆောင်အောင်လာအန်ဆန်ကဟိုတနေ့ကအင်တာဗျူးတစ်ခုမှာထပ်ပြောထားတယ်အဲ့ဒါကဘာလဲဆိုတော့သူရှုံးနှိမ်သွားတဲ့အတွက်ပြည်သက်တွေနဲ့အများကြီးစိတ်မကောင်းဘူးသူ့ပုံကိုအားပေးကြတဲ့မြန်မာပြည်ကတန်း90ကျော်ပြည်သက်တွေကိုအထူးပဲကျေးဇူးတင်ကြောင်းပြောတယ်ဒါပေမဲ့ဒီနေရာမှာသူပြောသွားတာခုရှိတယ်အဲ့ဒါက Rainier Divider နဲ့တကယ်လို့ပြန်လဲထိုးသက်ခွင့်ရမယ်မကြည်ပွဲထိုးသက်ခွင့်ရမယ်ဆိုရင်သူ့အနေနဲ့ဒီ Brazilian Jiu-Jitsu ကိုပဲအဓိကလေ့ကျင့်ပြင်ဆင်သွားမယ်လို့ပြောထားတယ်။သူကိုယ်တိုင် Brazilian Jiu-Jitsu ကိုလေ့ကျင့်ထားသူဖြစ်ပေမဲ့တစ်ဖက်ကအဲ့ဒါကိုကပတ်အနှံ့ရထားပြီးတော့သူဟာပုံမှန် stand fight တဲ့ One Championship မှာပြိုင်ဘက်ကိုသူ fight ဖို့ဆိုတာတဲ့သူကလှဲချပြီးတော့သူ့ရဲ့ game plan အတိုင်းလုံးသွေးထပ်ပုတ်ပြီးတော့မှဒီလိုပုံစံအနိုင်ယူဖို့ကိုပဲကျင့်စဉ်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့အနည်းဆုံး2လ3လလောက်ကို Brazilian Jiu-Jitsu မှာအပိုင်ရအောင်တေချာပြန်လဲတေချာပြီးတော့သူ့အမားတွေကိုပြင်ဆင်သွားမယ်လို့သူပြောထားတယ်အဓိကကဒီ2လ3လလောက်ကျွန်တော်ရဲ့ training အားလုံးကဒါပဲဖြစ်မယ်ပေါ့ဗျာဒါကိုတင်ချပြင်ဆင်မဲ့ကျွန်တော်ဘာတွေမှားခဲ့လဲသူ့ရဲ့အားနည်းချက်တွေကြောင့်သူရှုံးခဲ့ပေမဲ့ဘာကိုကျွန်တော်မှားခဲ့လဲဘယ်နေရာမှာကျွန်တော်ပြင်ရမလဲဒါကိုပဲကျွန်တော်ထဲဝင်နဲ့တခြားပိုင်းတွေကိုထားပြီးတော့ဒါကိုအဓိကပြင်ဆင်သွားမယ်ဆိုပြီးတော့အောင်လာအန်ဆန်ကပြောထားပြီးတော့မြန်မာပြည်ပြည်သက်အတွက်မရအောင်ကပတ်ကိုပြန်လဲရယူပေးမယ်ဆိုပြီးပြောထားတယ်ဒါတွေကစိတ်ဝင်စားစရာကျွန်တော်တို့ရဲ့နောက်ဆုံးရအားကစားသင်းတွေပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ